ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှက်ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်မင်္ဂလာပါခင်ဗျာချက်ပိတ်တက်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ဖြူဖြူထိုးရဲ့ဟန်ဆောင်မှုကင်းတဲ့အလူဗီဒီယိုလေးအကြောင်းပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးဟာတမင်းသမီးလေးဖြစ်အားလုံးကတည်ကြတဲ့ဖြူဖြူထိုးကတော့ဟန်ဆောင်မှုကင်းပြီးပေါ်ရွှင်လွန်းသူလေးဖြစ်ပါတယ်နာမည်လေးနဲ့လက်အောင်ဖြူစင်တဲ့စိတ်ထားကိုပိုင်ဆိုင်ထားတယ်ဖြူဖြူထိုးကအချိန်ကဏ္ဍလေးတွင်မှကြီးမားတဲ့အောင်မြင်မှုတွေကိုရရှိခဲ့တာဖြစ်ပါတယ်ဖြူဖြူထိုးကအမှုပညာလုပ်တွေကိုမနာတန်လုပ်ကန်ခဲ့ရပြီးအယံမြင်ကိုအောင်မြင်ခဲ့တာလည်းဖြစ်ပါတယ်မိဘနှစ်ပါးကိုကျိုးကျိုးတက်တက်လှုပ်ကြွေးပြုစုနေတယ်ဖြူဖြူထိုးကလက်တော်မှာတော့ကြောင်ညာလေးတွေကိုလက်ခံရိုက်ကူးနေရတာလည်းဖြစ်ပါတယ်အလူတက်တွေကိုလည်းအမြဲလိုလိုအတတရောပြုလုပ်တတ်သူလည်းဖြစ်ပါတယ်အခုလည်းအိမ်ပေါ်တက်ကနေပတ်စံများကျဲကအလူပြုလုပ်ခဲ့တဲ့ပီတိဖြစ်စရာအလူမင်္ဂလာဗီဒီယိုလေးတစ်ခုကိုဝေမျှလာပါတယ်နော်ဗီဒီယိုလေးကြည့်ပြီးအပျော်တွေကူးဆက်မိတာကြောင့်ပြန်လည်ဝေမျှပေးလိုက်ပါတယ်နော်ဂျီမီသူတိုင်းအပျော်တွေကူးဆက်သွားရလားအော်ပီတိဖြစ်စရာကောင်းလို့လေဖြူဖြူတို့ရဲ့အလူဗီဒီယိုဖိုင်လေးဟာတမင်းသမီးလေးအဖြစ်အားလုံးကတည်ကြတဲ့ဖြူဖြူလေးကတော့ဟန်ဆောင်မှုကင်းပြီးဖော်ရွှင်လွန်းသူလေးပဲဖြစ်ပါတယ်ခင်ဗျာချစ်ပိတ်သက်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်အားလုံးမင်္ဂလာပါဒါဒီနေ့ကတော့ဒါဝါရုံးကာလဖြစ်တဲ့အတွက်ဒီနေ့မှဆိုရှင်ကုသကောင်းမှုတွေလုပ်ဝင်မယ်ရှင်အခုကတော့ဘုန်းကြီးကြောင်းရောက်နေပါပါအမေတို့နဲ့ဖះလာပူတာပါဇာဦးဘုန်းကြီးကြောင်းဖြစ်ပါတယ်ရှင်ဒါတော့အဟွာပေါ့နော်အမေနဲ့အဖေနဲ့သူတို့ဘာလဲအဖိုးတွေအဖွားတွေအမေကြီးဆဲရတို့ဦးထွန်းညိုးတို့ညီမန်းပြီးတော့ကုသိုလ်လေးယူထားတာဖြစ်ပါတယ်တမီးမဖြူဖြူတွေတို့မိသားစုစောင်းနှံစောင်းနှံဇရက်မို့စောင်းနှံလားအကြီးစားလောင်းတော့စောင်းနှံစောင်းနှံပေါ့ဒါဖုံဖုံလေးဟွာမုံတို့ဘာလို့လောင်းရင်ဆွာတယ်လေဆွန်းဩဆွန်းဆွန်းလမ်းလျှောက်တဲ့နေရာဆွန်းလောင်းနဲ့စောင်းနှံလေးဖြစ်ပါတယ်ကြပါပြီကိုကလည်းအခုမှရောက်ဖြစ်တာရွာဦးเจ้าကိုကြာပြီမရောက်ဖြစ်တာအဲဒီနေ့မှအဲဝါရုံးကာလာလည်းဖြစ်တော့သင်္ကန်းလေးလည်းကန်ရင်ကုသိုလ်လေးလည်းလုပ်ရင်မြင်ရောပါမြင်ရတော့ကြာကြီးမိုင်းကမုံမုံဖြစ်နေအမေတနခါလိုက်တာလှရနော်ဟောတော်သလေးဆိုတော့ယူယူသားသားပါပဲမိပြားရောင်းဆုံးนี่မချဲပါဘူးအဲ့ဒီမှာတယောက်နဲ့သားလို့ရတာကငါကပါတယ်ပညာရည်အမှုလုပ်တာပါနော်ပြရမှာကုသိုလ်ရအောင်ဝင်တော့တာပါဟိုမှာကိုယ်လည်းဖဲ့ပေါင်းနေဘူးတယ်နော်ရှာကြက်သွားတယ်နောက်တယ်နော်တဏ္ဍာရီတွေနဲ့ကိုယူကောင်းဘာရင်ကလာဆိုတော့တင်ငန်းနဲ့ဝတ္ထုကပ်ပေးလိုက်ကဲမေးကပ်မှာလာမိုးနေတန်းကိုအစားထား၍အစားထားတောင်းတော့ဖုတ်မှာကဒါအင်းကကြည့်ပြရလေးကိုကြီးမရကတားအီရပါရတယ်ကြောင်ပါတော့ဘယ်လိုတိုင်းဘယ်လိုတိုင်းอ่ะဟုတ်ကဲ့ဟုတ်ကဲ့မမဒီမော်ဒီရယ်ခင်ဗျာရှင်နေတာတော့မမေးကြောက်လိုက်တာမီအားနဲ့မန်နဲ့ဥချနေတာအားအားထည့်နေတာမေးအားထည့်ရှူအောင်လို့အားထည့်မှလည်းကြောက်မှာအဲ့ဒီတော့ခဏကဟိုက်ကိုနေတင်စီခရင်စီအားလုံးကြည့်ပါဦးကွတိပဲနော်နန်းနန်းငါးပါတူငါးပြည်ဟုတ်လားဆုံးနာတယ်ဟုတ်တယ်မေအမေကြီးမလားဟုတ်ပါတော့ဆက်ဝင်နေတယ်
ဲသူကတော့ရွာဘာမြင့်မြင့်ရှင်နန်းနန်းကိုမကောက်ပွဲသွားတင်มาဖြစ်ပါတယ်မကောက်တဲ့ဘွဲဆိုတော့ပြန်မကောက်ရပါဘူးတင်ပြီးသွားလို့ရှင်ဒီတိုင်းထားခဲ့ရပါဟုတ်ပါတယ်အဲဆိုရင်ရွာတွေကကလေးတွေလိုချင်တဲ့လူစွန့်လို့ရတယ်ပေါ့ဒီစွန့်ပြီးလို့ရတာညောလို့မကူကောင်းရလားဟာအတူတူမိကလေးတွေပွဲတင်ပြီးသွားဆိုတော့စွန့်လို့ရပါပြီစွန့်ကြပါအတင်ပြလာယူရပါမယ်။ဟုတ်ပြီ။ဟုတ်ပြီ။ဟုတ်ပြီ။ပါတယ်လူပါတယ်။လေးလေးရော။ယူယူဆိုင်ယူနေရတယ်။ဆိုင်ယူခြင်းလည်းရတယ်။ဆိုင်ဆိုလေးခြင်းလည်းဒီမှာနှစ်စပီး၅ဘူးလောက်ရှိ။၅ဘူးလောက်ရှိ။ကလမဆိုင်ယူမာတာသမီးက။ဟုတ်အဲ့ကလေး။အုံးဒီစွန့်တဲ့လူကလှင်တယ်နော်။အုံးဒီနဲ့ကတော့တရားတကယ်ဒီစမ်းတယ်သူကတရားတပီးရအောင်ဘုံမီရှာရှန်နမလေးရငါကြော်ဒီယေပြောလားကြော်တယ်အဲကျက်နေရဖြစ်ပါလေကျက်နေရလားအဖိုးကြီးနေရလားမသိဘူးကြောက်ပွက်လို့လည်းခေါ်တယ်ကြောက်ပွက်လို့လည်းခေါ်တယ်အမျိုးဆုံးခေါ်တာပေါ့ဒါကတော့ကျက်တိုင်းဟင်းကားတဲ့ထဲတဲ့ဟာဟုတ်မြေမြေလို့ကျက်တိုင်းဟင်းကားတဲ့မြေမြေလုံးနေပါလေဟုတ်မြေမြေလို့ဟုတ်တယ်ဟာဒီမှာစားတော့ငုံငုံကနှွားတော့မှငုံကနှွားတော့ဘလောက်မှမရသေးကြောက်လေပြုတ်တာတော့ကြောက်ပေါ်ပါနော်ဒါတော့ပြီးလို့ရှင်ကကြီးလေးလေးနဲ့ပပလေးထည့်ပြီးသွားလို့ရှင်ပြုတ်လို့ရပါပြီကြံရင်ငါအလူလုံးမှာပဲဖြစ်ပါရှင်ကြံရင်ငါမကြခင်ရွာလုံးကျွတ်ကျွေးမှာဖြစ်ပါလေခော့ကိုပဲကြည့်လိုက်ပါစို့ဇွန်ကအိမ်ရမဇွန်ကြီးကြာတယ်ကြံရင်ငါတာဖို့တဲ့ဝေကြီးတို့မြောင်းအိုးအိုးအိုးကြည့်ရလေမောက်တာနော်မောက်ကြည့်ရလေမောက်တာပါလေရှာလေးကကြည့်ကြည့်ရှာလေးအိရာငမြိုင်းနော်အဲ့နောက်မှာတူတူဆုံးရှိတယ်တမယာတိနနမေခေါ်ပြီးကြိုက်ရင်ကြိုက်တော့ထည့်စားနော်ကြားလားနနမေဝါဝါတော့တယ်မင်းအဲ့ဒီရှိတာရှိတာအေးရှိတယ်လိုလာရှိပြောအေးနွားကြောင်းရင်လာလားဟမ်နွားကြောင်းလိုလာရှိပြောအေးအေးနေပြီးဦးမောင်အချက်မောင်จําได้อ่ะตื้อมามีมาอ่ะนัวจําได้นัวจําได้ตลอดช้อนนี่แหละนัวเออคงไม่ชิวนี่ชิวนี่พี่ดาคือโอ้คิดได้แต่เป็นหน้าหนูมูบิดาคือคิดได้ยันเลยผมมาลาพี่ให้ได้ดาบกันอยู่อ่ะดีแอคหันเมนูสัวซ้าลองนะอ๋อๆนานาเมนูโหแท้โหบีเลโหแท้သမယာတိလေးကိုညှိရတာပဲဇွန်ဖင်နဲ့တွန်းမြမကြီးလေးလည်းထည့်လို့ရပါတယ်ဟောလာချာကိုမြောက်ဟောတော့ပြီမြေကြီးကောင်းလေးပါအတွင်းရှိဆေရောဝဲတင်ကမောတို့ညာအေးဟုတ်တယ်ကျော်ဆိုင်ဘောဆေရောအိမ်မင်းကျားတဲ့ဟိနာပြာလာရောက်သုံးဆောင်ကြပါယင်လေသာသွားထိကြပါလိအေးဝိုင်တယ်အားမလဲရက်ကွက်နော်ဟောလေမွေထဲနော်မွေထဲမှာအဖက်ပါမှာမွေမအောက်ကပါမှာမွေမအောက်ကပါမှာမွေထဲဘီဘတ်ဆက်ကျဲဘီဘတ်ဆက်ကျဲမှာနော်ဘုံကျဲပါလားကျဲဦးဘတ်ဆက်မရတဲ့လူကတော့ချွေးချင်းစုပ်ပြီးပြန်ပေါ့ချွေးချင်းလည်းပါတယ်မကန်းကားမှာပါဝီတွေပါတယ်ညွှန်ရရအမေပတ်တာပတ်တာပတ်တာညိုရရကြောက်တော့ဘာမှမင်းတို့ပဲဝင်နေပါ16နှစ်16နှစ်ပါ15နှစ်မဟုတ်ပါဘူးနောက်ပါနောက်ပါမရိုက်နေတယ်နောက်ပါဟုတ်ဟုတ်မင်းချင်းကမှလာအေးအဲ့လိုဒီမှာထိုင်နေရတယ်ဒီနေ့ဒီမှာထိုင်နေရတယ်ဘယ်တော့တော့ဘယ်နာတော့တော့လူတွေကူရတာနည်းနည်းတော့မဟုတ်တာကျွန်တော်ရှာချက်ပုံပုံမှန်ပါမှာရှိတော့ရှိနေလားရှိတော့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 ရှိတ
တချောင်းနဲ့ကျဲစည်းတက်နေပါတယ်ไอ้โยนน่ะเดี๋ยวนี้เนี่ยโอ้โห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 เดี๋ยวนี้เนี่ยโอ้
ไปดูเลยเนาะตะมี้เลยเนาะไบค์ก็ทั่วเลยอะไรนี่ปะสันเจมาไปปะสิโหเลยใส่เลยช้าเลยมาเลยดูดิบลาเลยมาเลยดูดิบอ่ะเดี๋ยววารุณกาลสุดแล้วคือตัวพี่ครับอ่ะช่วยมุ้งหน่อยบ่ครับมุ้งๆๆ